Alam mai mingla babya. Nyomai wei chane ani pian lai juzu lai pare. So be me di chane ani mai garo new blog babya no. So ro alam mai mingla babya. New blog ani juzu lai pare. Di lo li bo no. So ro da garo chano ye chane ati li be phit pare bya. A chang myo myo chao di chane ati li go thap phwin lai ya da be phit pare. Di ho chane ya bo no ti de atai me di atai khan ri le shi do ma to lo channel ပြတ် သွား တဲ့ အခါ ကျရင် ဒီ channel လေး အသင့် ရှိ နေအောင် ဆို ပြီးတော့ အခု ကလေး က ဒီ channel လေး ကို sub run ထား တာ ဖြစ် ပါတယ် ဗျ ဒါ ကြောင့် မို့ ကျွန်တော် ရဲ့ မိတ်ဆွေ များ က လည်း ဒီ channel လေး ကို subscribe လေး လုပ် ထား ပြီးတော့ ဒီ channel ရဲ့ တင်တဲ့ video လေး တွေ ကို လည်း ကြည့် ပေး ကြ ပါ အောင် လို့ မြတ်တာ ရက်ခံ တောင်း ဆို ပါ စီ ဗျ ဒီ channel မှာ တင် မို့ အတွက် ကို ပထမ ဆုံး ကျွန်တော် စဉ်းစား ထား တာ က ကျွန်တော် ရဲ့ ဒီ 2018 ခုနှစ် မှာ ထွက် ရှိ ခဲ့ တဲ့ လုံခြုံ ဝတ္ထု တအုပ် ဖြစ် တဲ့ ဒီ ဆ라우ထ ပင်လယ် ဆိုတဲ့ စာအုပ် ကို ဒါ ကျွန်တော် ကိုယ် တိုင် ဖတ် ပြ ပေး မှာ ပဲ ဖြစ် ပါတယ် ဗျ နော် ဒီ စာအုပ် ပေါ့ နော် ဒီ စာအုပ် ရဲ့ မျက်နှာ ဖုံး ပေါ့ ဒါ လေး ရ တော့ ဆို တော့ ဒီ ဝိတု က ဘာ အကြောင်း ရ ရေး ထား တာ လဲ ဆို တော့ ဒီ 2008 ခုနှစ် ရွှေ ဝါရုံ တော်လှန် ရေး က နေ ပြီး တော့ 2015 ဒီမိုကရေစီ ပညာ ရေး ចောင်းသား တပိတ် အထိ ကို ဖျက် တမ်း ခဲ့ တဲ့ ចောင်းသား လူငယ် လေး တစု ပြီး တော့ ဒီ NND ရဲ့ အမျိုး သား ရင်ကြား စီရေး အလုပ် ဖြစ် မ ဖြစ် စစ်တပ် ဟာ မြန်မာနိုင်ငံကိုတကယ်ဒီမိုကရေစီပေးထားတာဟုတ်မဟုတ်တချိန်ကျရင်စစ်တပ်ကသူ့ရဲ့အစွဲကိုဘယ်လိုထုတ်ပြပြီးတော့ဘယ်လိုရုံမှလက်အုံမလဲဆိုတာကိုဒီ2018မှာကျွန်တော်ရေးပြီးတော့2018မှာထုတ်ဝေခဲ့တဲ့ဒီစာအုပ်မှာဒါတွေကိုကျွန်တော်ရေးပြပြောပြထားတာတွေရှိတယ်ပေါ့နော်ဆိုတော့အရန်စိတ်ဝင်စားဖို့ကောင်းပါလိမ့်မယ်ဗျဒါကြောင့်မို့စောင့်မျှော်ပြီးတော့အားပေးကြပါအောင်လို့တောင်းဆိုပါတယ်အားလုံးက